ဒီနေ့အတွက် MD News သတင်းဌာနရဲ့24နိုင်သတင်းစီစဉ်မှာစူးစီးတင်ဆက်ပေးမယ့်သတင်းတွေကတော့မန္တလေးမြို့ကနိုင်ငံကူးလက်မှတ်ထုတ်ပေးတဲ့ယုံမှာလူတန်းစီရင်တိုးဝေးကြရာကနေလူအုပ်ပြီးလို့အမျိုးသမီး2ဦးသေဆုံးပြီး2ဦးထိခိုက်ဒဏ်ရာရရှိတဲ့သတင်းပပူဝါနယူဂီနီနိုင်ငံမှာအကြီးမားဆုံးလူမျိုးစုပဋိပက္ခတွေကြောင့်အနည်းဆုံးလူ64ဦးသေဆုံးတဲ့သတင်းမယ်ရီမိုင်ဟက်စပန်ဇလန်တွဲနဲ့အတူကြော်ကြားနေချိန်မှာစစ်မှုထမ်းရတော့မဲ့မင်းသားနန်အင်ဦးသတင်းအိမ်ချိန်မဲ့အသက်80အရွယ်အဖိုးကိုအာဟာရပြတ်ပြီးလမ်းဘေးမှာသေဆုံးတဲ့သတင်းရန်ကုန်မြစ်တဖက်ကန်းကမြို့နယ်တွေတောက်တုံးရေရရှိစေဖို့တလတတားပေါ်ကတဆင်တောက်တုံးရေချိုးဖြူပိုက်လိုင်းတွေ့တန်းဆောင်ရွက်နေတဲ့သတင်းတရားဝတီခရိုင်တတော်အုပ်အပါအဝင်တတော်ဝန်ထမ်း၅ဦးကိုယိုမ GBK PDF အဖွဲ့ကအရှင်ဖန်စီပြီးတက်ဖြတ်တဲ့တည်နေယူဇနာပလာဇာအနီးဒီနေ့ပုံပေါက်ကွဲတဲ့ဆိုတာတည်အမှားဖြစ်ပြီးအများပြည်သူဈေးတယ်နဲ့ဆိုင်ကန်းတွေပိတ်သိမ်းခြင်းမရှိပုံမှန်အတိုင်းလုပ်ကိုင်နေတဲ့တည်တွေကိုတင်ဆက်ပေးသွားမှာပါဖေဖော်ဝါရီလ19ရက်ဒီနေ့မနက်2နာရီ35မိနစ်ခန့်ကမန္တလေးတိုင်းဒေသကြီးအောင်မြေသာဆန်းမြို့နယ်12လမ်း64လမ်းနဲ့65လမ်းကြားကပတ်စပို့ယုံမှာနိုင်ငံကူးလက်မှတ်လုပ်ဖို့လူတန်းစီရင်တိုးဝေးကြရာကနေအောင်မြေသာဆန်းမြို့နယ်ညောင်ကွဲရက်ကွက်မှာနေထိုင်သူအမျိုးသမီး3ဦးလူအုပ်ပြီးလို2ဦးသေဆုံးပြီး1ဦးခြေထောက်ကျိုးသွားတဲ့အပြင်တွားကြိုဥကောင်ထိခိုက်ဒဏ်ရာတွေရရှိသွားလို့မန္တလေးစေယုံကြီးစီပို့ဆောင်ဆေးကုသမှုခံယူနေရတယ်လို့သိရပါတယ်။ဒီဖြစ်စဉ်မှာတေဆုံးသွားတဲ့အမျိုးသမီး2ဦးမှာအသက်52နှစ်အရွယ်အောင်မြေသာဆန်းမြို့နယ်ညောင်ကွဲရက်ကွက်အကွက်60ခုမှနေထိုင်တဲ့ဒေါခင်မျိုးအေးနဲ့အသက်39နှစ်အရွယ်ညောင်ကွဲရက်ကွက်အကွက်ခုမှနေထိုင်တဲ့မခင်ဝေတို့ဖြစ်ပြီးထိခိုက်ဒဏ်ရာရရှိခဲ့သူမှာညောင်ကွဲရက်ကွက်အောင်တပြေရက်နေ့အသက်53နှစ်အရွယ်ခန့်ရှိတဲ့ဒေါ်ထထင်းဝင်းတို့ပဲဖြစ်ပါတယ်။မန္တလေးကနိုင်ငံကူးလက်မှတ်ထုတ်ပေးတဲ့ယုံမှာနေ့စဉ်နိုင်ငံကူးလက်မှတ်လျှောက်ထားသူ200ဝန်းကျင်ကိုသာလျှောက်လာတင်ွင့်ပြုတဲ့အတွက်ည12နာရီဝန်းကျင်ကစလို့နိုင်ငံကူးလက်မှတ်ယုံရှိမှထောင်ချီတဲ့လူအုပ်ကညအိတ်ဆောင်ဆိုင်ပြီးတန်းစီနေကြတာလို့လည်းသိရပါတယ်။ကျွန်းနိုင်ငံတစ်ခုဖြစ်တဲ့ပပူဝါနယူဂီနီနိုင်ငံမြောက်ပိုင်းကုန်းမြစ်ဒေသမှာလူမျိုးစုပဋိပက္ခတွေနဲ့အကြမ်းဖက်မှုတွေအတွင်အနည်းဆုံးလူ64ဦးသေဆုံးခဲ့တယ်လို့နိုင်ငံတကာမီဒီယာတွေရဲ့ဖော်ပြချက်အရသိရပါတယ်။မနေ့ကပပူဝါနယူဂီနီနိုင်ငံရဲ့မြို့တော်ပော့မော့စပီအနောက်မြောက်ဘက်600ကီလိုမီတာ383မိုင်အကွာဝါဘက်မြို့အနီးကအခင်းဖြစ်ပွားရာနေရာမှာလူမျိုးရေးအငင်းပွားမှုတစ်ခုအတွင်းသေဆုံးသူတွေဟာတနက်နေ့ပြစ်သက်ခံခဲ့ရတယ်လို့အမျိုးသားရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူကပြောကြားခဲ့ပါတယ်။အဲ့ဒီဖြစ်စဉ်အတွင်းပပူဝါနယူဂီနီနိုင်ငံကအမ်ဘူလင်းနဲ့စီကင်မျိုးနယ်စုတွေအပြင်သူတို့ရဲ့မဟာမိတ်တွေပါပါဝင်ခဲ့တယ်လို့သိရပြီးဒီနေ့မနက်မှာအခင်းဖြစ်ပွားရာနေရာအနီးကလမ်းဘေးမျက်ခင်းပြင်တွေနဲ့တောင်ကုန်းတွေပေါ်ကနေအလောင်း64လောင်းကိုရဲတပ်ဖွဲ့ကတွေ့ရှိခဲ့တာဖြစ်ပါတယ်။ဒီလူမှုရေးပဋိပက္ခတိုက်ပွဲတွေမှာပြိုင်ဘက်အုပ်စုတွေဟာ AK-47 နဲ့ M4 Rifle လိုမျိုးစွမ်းအားမြင့်တပ်နက်တွေကိုအသုံးပြုခဲ့တယ်လို့လည်းသတင်းတွေမှာဖော်ပြထားကတေဆုံးသူဦးရေတိုးလာနိုင်တယ်လို့လည်းသိရပါတယ်။လက်ရှိမှာတောင်ကိုရီးယားရုပ်သံလိုင်း TVN ကနေထုတ်လွှင့်ပြသလျက်ရှိတဲ့ Mary My Husband ဇလန်တွဲဟာဆိုရင်မြန်မာနိုင်ငံအပါအဝင်နိုင်ငံအများအပြားမှာနာမည်ကြီးကျော်ကြားနေကပရိသတ်တွေအကြိုက်တွေ့နေတဲ့ဇလန်တွဲတစ်ခုဖြစ်ပြီး Mary My Husband မှာပါဝင်သရုပ်ဆောင်ထားတဲ့ဇက်ဆောင်မင်းသားနမ်အင်ဦးဟာဆိုလဲဇလန်တွဲနဲ့အတူပို့ပြီးကျော်ကြားလာခဲ့ပါတယ်။အသက်30ပြည့်တော့မဲ့နမ်အင်ဦးဟာဒီလိုအောင်မြင်ကျော်ကြားနေချိန်မှာအနုပညာအလုပ်တွေနဲ့နှစ်နှစ်နီးပါးလောက်ခွဲခွာပြီးတောင်ကိုရီးယားနိုင်ငံရဲ့ဥပဒေအရမဖြစ်မနေစစ်မှုထမ်းတာဝန်ကိုထမ်းဆောင်ဖို့ပြင်ဆင်နေပြီဖြစ်တယ်လို့မကြာသေးမီရပိုင်းကမှအတည်ပြုလိုက်တာဖြစ်ပါတယ်။တရှိမှုနှုံးတွေမှာနံပါတ်၁နေရာကိုချိန်နိုင်ခဲ့တဲ့အထိအောင်မြင်မှုများစွာရရှိခဲ့တဲ့ Mary My Husband Drama ရဲ့အောင်မြင်မှုကိုဂုဏ်ပြုတဲ့အနေနဲ့စီစဉ်ထားတဲ့ BNN နိုင်ငံကိုတွားရောက်မဲ့ခရီးကိုတော့စစ်မှုထမ်းအဖွဲ့ရဲ့ခွင့်ပြုချက်နဲ့အတူနမ်အင်ဦးကလိုက်ပါသွားမှာဖြစ်တယ်လို့သိရပါတယ်။မင်းသားနမ်အင်ဦးဟာ Mr. Quinn နဲ့ River the Moon Rises လိုမျိုးနာမည်ကြီး Drama တွေမှာမတူကွဲပြားတဲ့ဇာတ်ကောင်တွေကိုတရုပ်ဖော်ခြင်းနဲ့ရေးပန်းစားလာခဲ့တယ်လို့ One Day Two Nights လိုမျိုး
ပရိုဂရမ်နေမှာလည်းသူ့ရဲ့ဆွဲဆောင်မှုတွေကိုထုတ်ပြခဲ့ပြီးပရိသတ်တွေရဲ့အချက်ကိုသိမ့်ပိုက်ထားနိုင်ခဲ့သူတဦးလည်းဖြစ်ပါတယ်။ ဟာရပြပီလမ်းမပေါ်မှာတေဆုံးနေတဲ့အင်ဂျင်မဲ့အသက်80ကျော်အရွယ်အဖိုးအိုတဦးရဲ့ရုပ်အလောင်းကိုရန်ကုန်စေယုံကြီးရင်ခွဲယုံစီဒီနေ့မနက်9:00ဝန်းကျင်ကပို့ဆောင်ပေးခဲ့တယ်လို့လင်းလက်လူမှုကူညီရေးအသင်းစီကနေသိရပါတယ်။ရန်ကုန်တိုင်းဒေသကြီးဘူတထောင်မြို့နယ်အမှတ်6ရပ်ကကန္နာလမ်းမပေါ်မှာတေဆုံးနေတဲ့ရုပ်အလောင်းကိုလာရောက်တည်ဆောင်ပေးဖို့ပဝင်းကျင်ကအကြောင်းကြားလာတာကြောင့်သက်ဆိ
Lara Pippi, Pengni Bi Hara Tete Lakana Mune, Te Songe Ralu, Tawin Shitu Rega, Tonta Tabi, Kunye Aquari Yaute Chaimaro, Te Songe Ra, Tanai Shibi Lule, Kaman Tabare. တောက်တုံးရေရှာပါတဲ့ရန်ကုန်မြစ်တစ်ဖက်ကန်းကမြို့နယ်တွေတောက်တုံးရေရရှိစေဖို့မြန်မာကိုရီးယားချစ်ကြီးရဲ့ဒလမြကူတတာပေါ်ကနေတဆင့်တုံညတသမ၅မီတာတပေခွဲအချင်းရှိတဲ့တောက်တုံးရေဂျိုးဖြူပိုင်လိုင်းတွယ်တန်းဆောင်ရွက်မဲ့အခြေအနေနဲ့ဒလပတ်ချမ်းမှာတိုးပလာဇာတိစောက်ဖို့မြင်နေရအတွက်ရန်ကုန်မြို့တော်စီပင်တာယာရေးကော်မတီနဲ့ညှိနှိုင်းဆောင်ရွက်ရမဲ့အခြေအနေတွေကိုပြည်ထောင်စုဝန်ကြီးဦးမျိုးတန်းကဖေဖော်ဝါရီလ16ရက်မှာတွားရောက်စစ်ဆေးခဲ့တာဖြစ်ပါတယ်။ရန်ကုန်မြစ်တဖက်ကန်းကဒလစိတ်ကြီးခနောင်တို့စတဲ့မြို့နယ်တွေမှာစစ်ရေးတွင်တူးရင်ရေငန်သာထွက်ရှိတာမို့တောက်တုံးရေအတွက်ကန်ရေကိုသာအဓိကသုံးဆွဲနေရတာဖြစ်ပြီးနွေရာသီကာလတွေမှာတော့တောက်တုံးရေရှာပါမှုတွေဖြစ်ပေါ်လေ့ရှိကအဲ့ဒီလိုတောက်တုံးရေရှာပါတဲ့နွေရာသီမှာဆိုရန်ကုန်မြို့ပတ်ချမ်းကနေရေတန့်ဘူးတွေကိုစက်လေတွေနဲ့တဲပြီးဝဲယူတောက်တုံးရတာဖြစ်တယ်လို့ဒေတာခန်တွေစီကနေသိရပါတယ်။အဲ့ဒါကြောင့်ဒလမြကူတရားတိဆောက်ရမှာရန်ကုန်မြစ်တစ်ဖက်ကန်းကမြို့နယ်တွေတောက်တုံးရေရရှိစေဖို့အတွက်ချိုးဖြူပိုင်လိုင်းတွေတွယ်တန်းနာကိုပါတပါးတည်းထည့်သွင်းဆောင်ရွက်နေတာဖြစ်ပါတယ်။YOMA GBK ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဟာကွင်းချောင်းအုပ်စုညောင်ပင်အိုင်ကျေးရွာထဲမှာတာယာဝတီခရိုင်တတော်အုပ်ဦးကျော်စံဝင်နဲ့ဦးကျော်စွာဝင်ဦးခင်ရင်ဦးစော်ဝင်ဦးသက်နိုင်ထွန်းတို့ကိုဖမ်းဆီးတပ်ဖြတ်လိုက်တာဖြစ်တယ်လို့ဖေဖော်ဝါရီလ18ရက်မှာထုတ်ပြန်ထားပါတယ်။နိုင်ငံဝန်ထမ်း5ဦးကို YOMA GBK PDF အဖွဲ့ကတပ်ဖြတ်အပြီးမှာဝန်ထမ်းက3ခု၊စိုင်ကယ်3စီး၊ဖုန်5လုံးတင်းစီရမိခဲ့တယ်လို့ UNG ဩဇာခံ YOMA GBK PDF တာယာဝတီခရိုင်တရင်3801တခွဲ1အမှတ်1စစ်ဒေတာခွဲတောင်ပိုင်းတိုင်းစစ်ဒေတာရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီဖြစ်စဉ်မှာတတော်အုပ်အဖွဲ့ဟာ CDN ပြုလုပ်ထားတဲ့စင်တွေလာရောက်ဖမ်းဆီးတာ PDF အဖွဲ့တွေနေထိုင်ရာနေရာတွေစုံစမ်းလေ့လာတာစင်ဝိုင်းကြေးရွာစင်စခန်းမီးရှို့တာ PDF စခန်းတည်နေရာတည်င်းပေးတာလုပ်လို့ဖမ်းမိတက်လိုက်တာလို့လဲရုံးမ GBK PDF အဖွဲ့ကအကြောင်းပြချက်ပေးပါတယ်။ပဲခူးတိုင်းဟာနိုင်ငံဝန်ထမ်းတွေအုပ်ချုပ်ရေးမှုတွေအများအပြားတပ်ဖြတ်ခံရတဲ့အတိုင်းတစ်ခုဖြစ်တယ်လို့ຫນွေဦးတော်လင်ရေးစတင်ချိန်ကနေ2024ခုနှစ်ဇန်နဝါရီလ29ရက်အထိကလေးတငယ်230ကျော်တန်ငါတော်အပါ90ကျော်ရကြေးအုပ်ချုပ်ရေးမှု1000ပတ်လည်ဆရာမ80နီးပါးနဲ့ကျောင်းသားကျောင်းသူတွေစတဲ့ပြည်သူ6880ကျော်ဟာဒလန်တရှိုးနတ်ဆက်ကရန်နေရလက်ပတ်အောင်ပြုလုပ်ပေးသူဆိုတဲ့ဆွဆွဲချက်တွေနဲ့ NLD, NUG, PDF, EAO တို့ရဲ့တပ်ဖြတ်မှုကိုခံထားရပါတယ်။ပြည်ပရောက်အိတ်ဆိုင်မီဒီယာတွေအနေနဲ့တောင်ဝင်းမြို့နယ်ယူဇနာပလာဇာအနီးပညာတလလမ်းမှာဒီနေ့ဘုံပေါက်ကွဲတဲ့ဆိုပြီးသတင်းတွေထုတ်လွှင့်ခဲ့ပေမဲ့ MT News သတင်းဌာနရဲ့မြေပြင်ကိုတွားရောက်လေ့လာစုံစမ်းမှုတွေအရာဒီလိုဘုံပေါက်ကွဲမှုမရှိသလိုလူစီကားရနေရယူဇနာပလာဇာနဲ့အနီးပတ်ဝန်းကျင်တွေမှာလည်းအများပြည်သူဈေးတန်နဲ့ဆိုင်ကန်းတွေလုပ်ငန်းတွေပုံမှန်ဆောင်ရွက်နေတာကိုတွေ့ရှိခဲ့ရပါတယ်။ယူဇနာပလာဇာရှေ့မှာဈေးရောင်းနေသူတွေပြောပြချက်အရာဒီလိုဖြစ်စဉ်မျိုးမရှိခဲ့သလိုဘုံကွဲတဲ့အတန်တွေလည်းမကြဘူးလို့ပြောခဲ့တဲ့အပြင်ဒီလိုလူစီကားတဲ့ယူဇနာပလာဇာလိုနားမှာဘုံကွဲခဲ့ရင်အများပြည်သူတွေမသိစရာမရှိဘူးလို့လည်းထောက်ပြခဲ့ပါတယ်။မျက်မြင်တွေ့ရှိချက်တွေအရလည်းဘုံပေါက်ကွဲတဲ့ဆိုတဲ့အနေအားအနီးပတ်ဝန်းကျင်နဲ့ယူဇနာပလာဇာတို့မှာလမ်းဘေးဈေးတဲ့တွေဈေးဆိုင်ကန်းတွေအနေနဲ့ပုံမှန်အတိုင်းဖွင့်လှစ်ရောင်းဝယ်နေသလိုကားလမ်းပိတ်ထားတာနဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေရောက်ရှိနေတာကိုလည်းမတွေ့ရှိခဲ့ရပါဘူး။
Tamaro the Dane we go topian bene telegram channel remale, Usana Plaza ani dine bomba gwemu machike wulu, the sanya tine tana joga a debuta zone. A yin double haunet bidure, a tate lampi on, sanya tap tete lule, popia tabare. Dine drug the dent in Samuga dinia ma bibabi. Now yet we male, two jarret the den we ne, say wins asia, a down yarigo. Empty news the den tana got then set bid on my pillow. Sell that tissue nas and mope copia zishin.